မကွေးတိုင်းကန်းကောမြို့နယ်နန်းခါကျေးရွာအနီးမှာစစ်ကောင်စီတပ်တွေနဲ့ဒေသကာကွယ်ရေးတပ်တွေဒီကနေ့စက်တင်ဘာလ10ရက်နေ့မနက်10:00လောက်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့တွေကနန်းခါရွာကနေအိမ်လုံး30ကျော်ကိုမိရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်ဒီအခြေအနေတွေနဲ့ပတ်သက်ပြီးနန်းခါရွာသားတူးကိုကျွန်တော်ဆက်သွယ်မေးမြန်းသွားပါမယ်စစ်ခွေးတွေမိရှို့နေပါလားဒီခွေးမိရှုံးဦးထုံးတို့နန်းခါရွာဒီနေ့အခြေအနေလေးသိကျင်လို့ဘယ်လိုဖြစ်တာလဲဟုတ်ကဲ့သူတို့ကညောက်ဖက်ကနေပြီးတော့မှစစ်သားတွေကား3စီးနဲ့လာပြီးတော့သူတို့ကဟိုစိုက်နန်းခါရွာဘက်နီးမှာကားတွေရပ်ပြီးခြေချင်းလျှောက်ပြီးတော့မှကျွန်တော်တို့နန်းခါရွာကိုလာပြီးတော့မှပြစ်ခွဲပါတယ်ကြာဟိုကျွန်တော်တို့နန်းခါရွာကိုလာပြီးတော့မှပြစ်ခွဲတော့ကျွန်တော်တို့ကလည်းဒီဖြစ်ကနေပြီးတော့မှရှိရရလေးလင်းနေခရီးနေကျွန်တော်တို့ပြစ်ခွဲတာပေါ့ဗျာဒီဘောကနေပြီးတော့မှပြစ်တယ်ကျွန်တော်တို့ဒီဒေသလုံးလုံးထားတဲ့လင်းနေကြီးတွေဖြစ်တယ်ပေါ့ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုတော့တို့ကဟိုအပေါ်ထိအောင်တက်မလာနိုင်ဘူးပြန်ဆုတ်ပြေးတယ်ပြန်ဆုတ်ပြေးတော့တို့ကပြန်တက်ဆိုတဲ့သဘောမျိုးနောက်ထပ်ပြန်တက်လာတယ်တို့15ရောက်ဖြစ်တယ်ပေါ့နော်15ရောက်လောက်ဟိုမိုင်းခဲတာလေးနေဆိုတော့အပေါ်ကလက်မီပြစ်ပြစ်ထားလေးနေဆိုတော့15ရောက်လောက်တို့ကြတယ်ကွာဟုတ်ကဲ့အဲ့ဒါဆိုတော့တို့ကပြန်နောက်ဆုတ်သွားတယ်ပြန်နောက်ဆုတ်ပြီးတော့အော်သူကအမိုင်းကအပေါ်ပြန်တက်လို့ခိုင်းတဲ့သဘောပေါ့အာလကွန်ပြန်တက်လာတယ်ပြန်တက်လာတဲ့အချိန်မှာလင်းလေးချင်းလေးဘုံဆိုပြင်းနေပြန်တက်လာတယ်နောက်ပြီးတော့မှမောင်းမြန်နေဆွဲတယ်အဲ့လိုဆွဲပြီးတော့တက်လာတော့ကျွန်တော်တို့ကအင်အားမနိုင်တော့နောက်ဆုံးလိုက်ရတဲ့အချိန်မှာကျွန်တော်တို့ရောအင်ချီ30ကျော်မိရှုခံရပါတယ်ဗျမနက်ကဘယ်ချိန်လောက်ဖြစ်တာလဲပြောပြပါလားဟုတ်ကဲ့မင်းဘိုင်းလုံးကအားလုံးဖြစ်တယ်ဗျကျွန်တော်တို့က10နာရီလောက်ဖြစ်တယ်ဗျကျွန်တော်တို့က10နာရီလောက်ပါပဲဗျ10နာရီလောက်မှာသူတို့ကရွာကိုဟိုဘယ်နားမှာကားရက်ပြီးတော့เนาะဘယ်နားထိတက်လာလဲဟုတ်ကဲ့ရွာရဲ့မြောက်ဖက်မှာ3ဖာလုံးလောက်4ဖာလုံးလောက်ပေါ့4ဖာလုံးကိုဝန်းကျင်လောက်ကပ်နေပြီးတော့မှာကားရက်ပြီးတော့မှာသူတို့အားလုံးအပေါ်တက်လာတာပါဗျရွာဘက်ကိုတက်လာတာပေါ့ဟုတ်တယ်ဟုတ်တယ်အားလုံးကလင်းနေနေတောက်လျှောက်ပြစ်ခတ်ပြီးတော့မှာသူတို့ကဟိုတက်လာတာပါဗျလမ်းပြီးတောက်လျှောက်တွေကိုမြင်နေအောင်တင်ပြအကုန်ပြင်းချောက်ပြီးတော့မှာသူတို့တက်ချလာတာမှာအပေါ်ကနေပြီးတော့မှာအော်ကျွန်တော်တို့ငွေဖွဲ့တွေကလည်းကျွန်တော်တို့ PDF ဖွဲ့တွေပေါ့ PDF ဖွဲ့တွေကနေပြီးတော့မှကံကော PDF ဖွဲ့ကနေပြီးတော့မှဟိုကင်းဝက်ပြီးတော့မှကျွန်တော်အပေါ်ကနေပြီးတော့မှပြစ်ပါလေဗျအပေါ်ကနေပြီးတော့မှပြစ်တော့ဟိုကျွန်တော်တို့ဖွဲ့ကမင်းဆွဲတာတွေရောပြစ်တာတွေရောဆိုတော့ကျွန်တော်တို့ဖွဲ့ကအတော်လေးကိုချင်းနေကောက်နေတယ်ဗျအဲ့ဒီအချိန်ကတော့လေဟုတ်ကဲ့အဲ့ချိန်မှာတို့ကအင်အားဘယ်လောက်ရှိလဲအင်အား60လောက်ရှိတယ်ဗျအင်အား60လောက်ဟုတ်ကဲ့အဲ့လိုအပြန်အလှန်ပြစ်ခတ်တော့တို့ဘက်ကအဲ့ဒီအချိန်မှာဘယ်နေရာလောက်ကျသွားလဲဟုတ်ကဲ့15ရောက်အနည်းဆုံးကြပါလေခင်ဗျာဟုတ်ကဲ့15ရောက်ခမန်းကြီးအနည်းဆုံး15ရောက်လောက်ကြပါလေခင်ဗျာဒါတေဆုံးပေါ့နော်ဒါရရတဲ့လူတွေလည်းရှိအောင်ပါပေါ့ဆယ်ရရတဲ့လူရှိမယ်ပေါ့ဗျာဒီက15ရောက်လောက်သေးပါလေဗျာဟုတ်ဟုတ်ကဲ့ဒီဘက်ဒီပေါ့နော်ဒီဒေသခံဒီကာဝေးတပ်ဖွဲ့တွေဘက်ကရောဟုတ်ကဲ့ကျွန်တော်တို့ကတော့ဟိုထိကြံရရတာမရှိပါဘူးဗျာကျွန်တော်တို့ကတော့အခုချင်းတိအောင်ဒီဟိုဂန်ဝေါ PDF ဖွဲ့တွေဟိုလက်ညံပြီးတော့မှအင်းနေမီးတက်ပြီးတာတို့ဟိုလူထိတာတွေလက်ရှာတာတွေတော့ရှာနေသေးပါဗျာအခုချိန်ထိတော့ကျွန်တော်တို့ရွာသူရွာသားကိုဟိုမှန်နေဖြစ်ရဆိုတော့အဲ့ဒါလုံးဝကိုမသိရသေးပါဘူးပြမသိသေးပါဘူးပြဟုတ်ကဲ့အဲ့လိုမျိုးဖြစ်သွားတော့တို့ကလေဒီရွာကိုဘာကြောင့်တက်လာပြီးတော့ရွာကိုလာဝိုင်းတယ်လို့သိရလဲခင်ဗျဟုတ်ကဲ့ရွာကိုဘာကြောင့်လာဝိုင်းတယ်ဆိုလို့ရှိရင်တို့ကတော့အရင်ကလည်းကလေးမျိုးပြမှာတင်သားတို့အဲ့ဒီဖြစ်ကဟိုဂျန်သားတို့အဲ့ဒီဖြစ်မှာဟိုဖြစ်ကအင်ဂျွန်းတို့ထလုံးရင်ရှင်တို့ဒီဖြစ်မှာလည်းမိရှုံနေရတယ်ပြတို့ကအဲ့ဒီမိရှုံရင်ရှုံရင်ကနေပြီးတော့မှဟိုမနေ့တုန်းကဟိုဘောလာပြန်ပြောပြရတယ်မြန်သားပြည်မနေ့ကတော့မြန်သားပြည်တင်မှာမိရှုပါတယ်ပြမြန်သားတို့တာလေးတို့နေမှာမိရှုတယ်သူတို့ကတော့အဲ့လိုမိရှုတိုက်ခိုက်လူတွေကိုတွေ့တာတိတ်ပြအဲ့လိုလုံတဲ့အဖွဲ့လေးလိုပဲကျွန်တော်တို့ကတော့ဟိုသူတို့အဖွဲ့ကတော့ဒီမှာကျွန်တော်တို့သိလို့ရပါတယ်ပြဒီကောင်တွေအဖွဲ့ကဒီလိုပဲဟိုသူလုံတဲ့အဖွဲ့လိုပဲကျွန်တော်တို့ကခံယူပါတယ်ပြဟုတ်ကဲ့ဦးထွန်းအဲ့တော့အဲ့လိုမျိုးပေါ့နော်အပြန်လဲအဲ့လိုမျိုးပြစ်ခတ်တော့ပြစ်ခတ်ပြီးတော့သူတို့အဲ့လိုမျိုး15ရောက်လောက်ကျသွားတဲ့အချိန်မှာသူတို့ကဒီနောက်ပြန်ဆုတ်သွားတာလားဗျဟုတ်တယ်သူတို့ကနောက်ကိုပြန်ဆုတ်တယ်ဗျသူတို့ကနောက်ကိုပြန်ဆုတ်သွားတော့ကျွန်တော်တို့ကတော့အားကောင်းပြီဆိုပြီးတော့မှကျွန်တော်တို့ကပြန်ပြီးတော့မှခြေကိုပြန်တွူးပြီးတော့မှလိုက်တဲ့အလိုက်မှာသူတို့ကနေပြီးတော့မှနောက်ထပ်ပြန်တက်လာတယ်ဗျနောက်ထပ်ပြန်တက်လာပြီးတော့မှဟိုအင်အားပြန်ထည့်လာတယ်တင်လာမအရင်နေ့ကတော့ပြစ်တဲ့တာလင်းပြန်မနေတဲ့ကောင်တွေမြန်သားပြန်မနေတဲ့ကောင်တွေပါတော့ပြန်ခေါ်တယ်ဗျနောက်ပြီးရဲစခန်းထဲမှာသူတို့ရှိနေတဲ့ကောင်တွေပါအားလုံးခေါ်တယ်အားလုံးတရားဝန်ကျင်လို့ရှိမယ်ပေါ့သူတို့ခေါ်လာတယ်အားများလာတော့ဟုတ်ကဲ့အတတိဝန်ပြစ်တယ်ဗျသူတို့ကဟိုစတိခန်းဆွဲလို့တော့ဆောက်ဆွဲကြဘာဆိုဆွဲပါလေဗျလင်းနေကြီးနေလဲအော်ဆိုသူ့ပါလေဗျအဲ့တော့ကျွန်တော်တို့ဟိုဗီဒီယိုကဟိုဗီဒီယိုဖွဲ့ရနောက်ကိုဆောက်ရပါလေဗျတော်ဒီရပါတယ်နောက်ဆုံးပြီးတော့မှအဲ့တော့သူတို့ရွာထဲကိုဝင်ပြီးတော့မှအင်ယူမိရှုရှုတဲ့အချိန်မှာဟ
ဟိုညတော့ပြမာလေးတွေကကျွန်တော်လည်းပြပြီးတော့လည်းလုံးဝမနိုင်တော့ဒါတွေပို့ပြီးတော့မှရှုပ်မှသူ့လုံးလို့နောက်ဆုံးနေရပါလေဗျကျွန်တော်ဒီနန်းခါလူငယ်အဖွဲ့ပြေးမှာလဲမနေ့တည်းကနေကျွန်တော်တွေ့တယ်ဒီဘေးလို့ရအောင်ရှောင်မှုဆိုတော့လေဒီတိုက်ပွဲဖြစ်မှာကိုကြိုတိနေလို့ဒီဒေသခံတွေကရှောင်ကြရလားဘယ်လိုမျိုးလဲဟုတ်တယ်ဗျာဟုတ်တယ်ကျွန်တော်တို့ကဘယ်လိုမျိုးလဲဆိုလို့ရှိရင်မြန်သားတွေကိုလုံနေပြီဆိုတော့မြန်သားတွေပါရင်းနေကိုငိုတော့အေးအေးဆေးဆေးနေခဲ့တဲ့ယွာတွေကိုလုံနေပြီဆိုတော့ဒီကောင်လေးကျွန်တော်တို့နှားရအောင်အဲ့ဒီကိစ္စလူတွေမလာရင်အောင်လို့အဲ့ဒီကိစ္စကိုအရင်သွားပြီးလုပ်တယ်ကျွန်တော်တို့ဒီကပြစ်မဲ့တဲ့ဆိုတော့သူတစ်ချက်ပြီးတော့မှကျွန်တော်တို့ကလုံးဝဒီကိုကိုရှောင်ထားတယ်ဗျကျွန်တော်တို့အဲ့ဒီပြည်စီနေဆိုးဆိုးတကြွတင်းဆွဲထားတာပါဗျဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အခုနန်းခါရွာအင်ဂျီလူကြီးဘယ်လောက်လောက်ရှိလဲဦးဟုတ်ကဲ့လူကြီးက4000လေးမှရှိတာရှိပါလေဗျကျွန်တော်ဦးသူကလူကြီးက4000ရှိပါအင်ချီကတော့ဟိုအင်သားလေးတွေရောစည်ရင်ကိုကိုအင်ကောင်သူစည်ရင်လေးကိုမပါသေးတဲ့အင်လေးတော့ဆိုရင်တော့ပထောင်လေးမှ5000ရှိပါလေဗျအင်ကောင်သူစည်ရင်လေးကိုပါလာတော့860လောက်ပဲရှိပါလေဗျဟုတ်ကဲ့ဆိုတော့အခုဒီလူ4000ကျော်လုံးကဘေးလို့ရအောင်ရှောင်နေရလားဟုတ်တယ်ဘေးလို့ရအောင်အားလုံးရှောင်နေရပါလေဗျဘေးလို့ရအောင်အားလုံးကျွန်တော်တို့ရှောင်နေရပါလေဗျဥထုံအဲ့ဒါဆိုတော့လေဥထုံတို့ကဒီလိုမျိုးဖြစ်လာမဲ့အခြေအနေကကြိုပြီးခံမှန်းပြီးတော့ဒီလိုမျိုးရွှေ့ပြောင်းနိုင်တော့ဒါပြည်သူလူထုတော့ထိခိုက်မှုတက်တာတာပေါ့လေဆိုတော့သူတို့လာမှာဥထုံးတို့ကြိုတိနေတာလားပေါ့နော်ဒါမှမဟုတ်ဥထုံးတို့ဘက်ကဒီလိုမျိုးပေါ့နော်ဒီခုခံမှုအတွက်ကိုကြိုပြင်းတဲ့အနေနဲ့ဒီရှောင်ခိုင်းတာလားဟင်ဘယ်လိုမျိုးခြေနေလဲဟုတ်ကဲ့ဟိုလာမှာဆိုတော့ကျွန်တော်နန်းကားတော့ခံဝန်းနယ်မှာသူတို့ကပြစ်မဲ့အဆောက်အအုံရောဆိုတော့ကျန်တဲ့ယွာတွေကိုဟိုလုံးဝကိုကိုတက်ပြန်မရှိတဲ့ယွာတွေကိုပါရှုပ်နေတယ်ဒီတိတိနဲ့ယွာတွေပါရှုပ်နေတယ်ဆိုတော့ကျွန်တော်နန်းကားတော့ခံဝန်းနယ်မှာသူတို့ကပြစ်မဲ့ထားတဲ့ယွာဆိုတော့ကျွန်တော်နန်းကားတော့လာမှာဆိုတော့တူတင်ပြီးတော့ပါပြစ်ထားပါတယ်ဗျတူတင်ပြစ်ထားတဲ့အတွက်ကျွန်တော်တို့ကခံကော PDF ကနေပြီးတော့မှအပေါ်မှာရှိသမျှလေးတွေလေးတွေနဲ့ပြန်နိုင်နေပြီးတော့ထိခိုက်ချဆိုပြီးတော့မှကျွန်တော်တို့ကအတင်နဲ့စောင့်ထားပြီးတော့မှကျွန်တော်တို့ကစောင့်ပြီးတော့နေပြီးတော့ကျွန်တော်တို့ကမြင်းနဲ့နေရာယူပြီးတော့ပါပြစ်ပါတယ်ဗျပထမသူတို့60လောက်တက်လာတယ်15ယောက်လောက်ကျသွားတဲ့အချိန်မှာပြန်ဆုတ်တယ်ပြန်ဆုတ်ပြီးတော့နောက်ထပ်100လောက်ပြန်တက်လာတာပေါ့နော်အဲ့ချင်းနေပေါ့ဟုတ်ကဲ့နောက်ထပ်အားလုံးပေါင်းအဲ့ဒီကောင်တွေကပြန်ဆုတ်သွားပြီးတော့နောက်ထပ်အင်အားတော်တော်များလာတယ်ကျွန်တော်တို့တော့100ခန့်လောက်လို့ကျွန်တော်တို့ခံမဲနေကြော်ချင်လဲကြော်မယ်ဟိုကျွန်တော်တို့လူချင်လဲလူမယ်ပေါ့အဲ့တော့100လောက်တော့ခံမဲနေကြအမကြီးတွေကိုတက်ချလာတာဆိုတော့ဟုတ်ကဲ့အဲ့လိုရှိပါလေကြဟုတ်ကဲ့သူတို့ဘက်ကဒီပြန်ဆုတ်သွားပြီးတော့အချိန်မှာလက်နက်ကြီးတွေပါတယ်တုံးလာဘယ်လိုမျိုးလက်နက်တွေတုံးတာမျိုးတွေ့ရလဲဟုတ်ကဲ့သူကတော့ကျွန်တော်စက်တိုက်ပြစ်တဲ့အပြန်လေးလဲကြားရတယ်နောက်ပြီးတော့ဝုန်းမပြစ်တဲ့အပြန်ကြီးတွေလဲကြားရတယ်ဆိုတော့လက်နက်ကြီးတွေလဲတုံးလာတယ်ဗျသူတို့လက်နက်ကြီးကတော့ဗာမျိုးစားတွေဆိုတော့ကျွန်တော်တို့ကဒီတော့ဒေသလူတွေဆိုတော့ဟိုလက်နက်ကြီးတွေလဲတစ်ခါမှမကင်ဘူးလေဒေသအရေးတွေဆိုတော့ဗာလက်နက်ဗာမျိုးစားဒီကောင်ကပြစ်လိုက်တဲ့အပြန်ကဗာအပြန်ဆိုတော့ကျွန်တော်တို့မကန်မနဲ့ပါဘူးဗျလက်နက်ကြီးတန်လေးဝုန်းပြစ်တော့တဲ့အပြန်လေးအဲ့လိုတွေပဲပြီးပါတယ်ဗျအော်ဟုတ်ကဲ့အဲ့တော့အခုနောက်ဆုံးအချိန်တွေကရောသူတို့ရွာမှာရောရွာထဲမှာရောမရှိတော့ဘူးပေါ့အင်းနေမီရှုပ်ပြီးထားခဲ့တဲ့အချိန်တွေမျိုးလားမရှိတော့ဘူးကျွန်တော်တို့ကအဲ့ဒီတန်ပိတ်ကင်းလေးဟိုသူတို့တွေတောင်ပိတ်ကိုဆစ်ပြီးတော့မှပြန်လာတဲ့အချိန်မှာတန်ပိတ်ကင်းလေးကျွန်တော်တို့ကဆွဲတယ်ပြီးတော့မှကျွန်တော်တို့ကတန်ပိတ်ကင်းလေးဆက်ကြည့်တော့လာဆိုတော့အဲ့ဒီညစ်ချက်တွေကိုမှန်ပြီးတော့မှ၃စီးစလုံးတောက်ချောင်းပြေးသွားတယ်အခုချိန်ကြီးတော့ပြန်လှည့်မလာဘူးကျွန်တော်တို့တမိုင်ခွဲလောက်အောက်ကွာမှာအဲ့ဒီမှာဆက်ချက်ရှိတယ်အဲ့ဒီဆက်ချက်မှာရက်နေတယ်ဗျဥထုံးကိုကျွန်တော်မေးတာတော့စုံတော့ရှိပြီဥထုံးဘာဖြစ်ဆက်ပြီးပြောချင်တာရှိသေးလဲဟုတ်ကဲ့ကျွန်တော်ကတော့ညာဟိုဆရာတို့ရဲ့အတိုင်းကအနေနဲ့ကျွန်တော်တို့ဒေတာမှာဟိုလင်းလုံးတနက်တင်နေပဲလုံးလုံးနေရတာဖြစ်တဲ့အပြင်မောင်းမြန်တနက်တီကိုအဓိကလိုချင်ပါတယ်မောင်းမြန်တနက်တီလိုချင်တယ်ကျွန်တော်တို့စစ်ပေးရှောင်နေတဲ့ဒီတက်နေတဲ့လောက်ထောက်ပံ့မှုတွေပြီးပြီးမယ်ဆိုရင်ဟိုပြီးနေချင်တယ်ပေါ့ဗျာမရှိသေးတဲ့လူတွေကြတော့လုံးဝကိုစားကြမရှိတော့ဘူးဒီမှာဟိုတောင်သူတွေလုံးပြနှမ်းတယ်ဆိုလို့ရှိရင်လည်းပေါင်းမထိုးရတော့လုံးဝကိုမသိရတော့ဘူးပေါင်းထိုးချင်လည်းမရှိဘူးပေါင်းထိုးကလူမားလို့လည်းမရဘူးလေဒီလည်းအခုမစိတ်ကြရဘူးလုံးဝကိုကလည်းဖြစ်ကြတဲ့နေသားတွေဖြစ်နေကြတော့ဒီတော်သူတွေအတွက်လေးလုံးလေးမဲ့တွေတော်တော်ကိုဒုက္ခရောက်ကြတယ်အစားဝတ်နဲ့ရေးစစ်တွေတော့ပြန်ဒုက္ခရောက်လာနိုင်တယ်ဟိုဆေးတွေတော်ရဲတွေမှနေရတော့ဟိုဒုက္ခရောက်နိုင်တယ်အဲ့ဒီအမိသားလေးတွေရှိတယ်အဓိကတော့ညာတော်ကြီးကနေနေချင်းတွေပါကျွန်တော်ကတော့လက်နဲ့ကိုပဲအဓိကရချင်တာပါကျွန်တော်ကလက်နဲ့တော့ပတ်နေကိုပဲကျွန်တော်တော့ကောင်းဆုံးချင်ပါတယ်ဗျဟုတ်ကဲ့ဟုတ်ကဲ့ဦးထုံးခုလိုပြပြဆုံဆုံဖြစ်ကြပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်မင်းမင်းပါရဲရွာလူငယ်အဖွဲ့မှာစိတ်ခွေးများမိရှို့သွားတော့လိုက်ငင်းတန်နေခြင်းဖြစ်ပါတယ်ခင်ဗျာစစ်ခွေးများမိရှို့သွားတယ်လည်းငင်းတန်နေခြင်းဖြစ်ပါတယ်ခင်ဗျာ